ဟုတ်ကဲ့မင်္ဂလာပါရှင်ဒီနေ့တော့ဝက်ရှောက်ကလေးကိုအဆက်လေးကြော်စားမယ်မာစူပါမတ်ကတ်ကနေဝက်ရှောက်ကြော်ပြီးသားလေးရလာတယ်နော်အဲ့ဒါကိုကြော်ပြမှာဖြစ်ပါတယ်ဘာလက်ချောင်းကြော်လို့ပါပဲနော်အမအောင်ဆုံးကျက်တုံညီကိုပပလေးရမှာဖြစ်ပါတယ်ကျက်တုံညီထီးတဲ့အခါမှာအမအရန်ပြောချင်ပါတယ်အဲ့ဒီဟာကိုမတော်လက်ကလေးကိုကုတ်ပြီးတော့လှီးပါနော်ကျက်တုံညီပဲဖြစ်ဖြစ်ကျက်တုံညီပဲဖြစ်ဘယ်အရာမဆိုပါနော်ကို့လက်ထိတ်ကိုဖြန့်ပြီးတော့မလှီးပါနဲ့နော်ဒါထီးတတ်ပါတယ်အမတော်တော်မမလက်ထိတ်ဖြန့်ပြီးလှီးတာကိုတွေ့ရပါတယ်နော်ပြီးတော့ကျက်တုံညီလည်းလှီးရမှာဖြစ်ပါတယ်ဒီဝက်ချောက်ကြော်ကတော့မလွတ်တက်စ်ကနေပြီးတော့ကြော်ပြီးသားရလာတာပါเนาะအဲ့ဒါဝယ်လာတာပါကဲမိမိကဒီလိုအကြော်မရှိဘူးဆိုရင်ဝက်သားကိုမိမိကိုယ်တိုင်နေပြီးတော့ကြော်နိုင်ပါတယ်เนาะပြီးတော့ဒီဝက်ချောက်ကလေးတွေကိုပပလေးတွေတုံးလေးတွေပေါ့เนาะမိမိတိုက်နဲ့တက်တဲ့ site ကိုလီးဖြတ်နိုင်ပါတယ်เนาะစီပူနေတဲ့အိုးရဲကိုကျက်တုံပြူနဲ့ကျက်တုံညီကိုထည့်ပြီးတော့ရဲနေအောင်စပြီးကြော်ရမှာဖြစ်ပါတယ်ကျက်တုံလေးတွေရောင်လိုက်ရင်အတွက်စနေမုံလေးနဲ့ငယ်ထည့်မယ်နော်ပြီးတော့သူတို့ကိုရောင်ရဲနေအောင်ကြော်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ပြန်ဆယ်ထားမယ်နော်ကဲမိမိကစီများနေတယ်ဆိုရင်စီလျှော့လိုက်ပါเนาะအဲဒီနောက်မှာတော့ငြုတ်သီးခွဲချမ်းရယ်ငြုတ်သီးအယောင်တင်မုံရယ်เนาะဇာတုထည့်ပြီးတော့အမစီတက်ပါတယ်ပြီးတော့ငံမြိုင်လေးနည်းနည်းလေးထည့်ပြီးစီတက်ပါတယ်အဲ့ဒါမှသာအရန်မွှေးပြီးတက်လာမှာဖြစ်ပါတယ်เนาะဒီစီတက်ကအရသာဒီစီတက်ထဲမှာမှအထက်မှာဖြစ်ပါတယ်ဘာလို့လဲဆိုဝက်ချောက်ကလည်းအရသာရှိပြီးသားအောင်အဲ့တော့စီတက်ထဲကိုထည့်ပါတယ်ချက်သားမုံအနေငယ်ထည့်ပါတယ်ပြီးတော့စာအနေငယ်ထည့်ပါတယ်နော်ဒါကတော့မိမိလိုအပ်လိုအပ်သလိုထည့်နိုင်ပါတယ်နော်ပြီးရင်အားလုံးတမအောင်ရောင်မလေးနဲ့ตาလေးမှွေပြီးမယ်နော်မိကအနေဆုံးဖြစ်ရပါမယ်ဒီအချိန်မှာမိများရင်တူတက်ပါတယ်အဲဒီနောက်မှာတော့ပပလေးသားရဲ့ဝက်ချောက်ကိုထည့်ပါတယ်မိမိကဝက်သားကြော်ရတယ်ဆိုရင်ဝက်သားကိုထည့်နိုင်ပါတယ်ဒီကြော်နီးလေးကအရန်မင်ရိုးစင်းလာပါတယ်ဒီကြော်နီးနဲ့လိုက်ဖက်တဲ့ဟင်းညိုကတော့ဘဲနီလေးဟင်းညိုလည်းလိုက်ဖက်တယ်ဘဲဟင်းညိုဘာလို့လဲလိုက်ဖက်ပါတယ်နော်အဲ့နောက်မှာဆွမ်းနာကြော်ရတယ်မတော်ကျက်တုံနီးနဲ့ကျက်တုံမျိုးကိုတဝက်ကိုသူ့လဲကိုထည့်တယ်ပြီးရင်အကုန်လုံးကိုတေချာရောတမမှွေပေးမယ်နော်ကျန်တဲ့တဝက်ကတော့ဒီအိုးချပြီးတဲ့ခါမှာအပေါ်ကနေဖုံးပြီးတော့သုံးဆောင်နိုင်ပါပြီနော် Thank you one